Hello, Riva. Minaba no. Tutaka. Sana tango dia tangsu tari. Sia tinti me. Sia a drink kayi de sore saulio papiameno. Butama bai. Soqua dodo ingline. Della do japan. Tangoya lizana kuni April lago mila ago. Manly muji mito ho ho. Long lia shitima, the lani bamya, jali bi. Donende, migo de, lala mamin jaya de. Japan got bonjevi, mita dosidi. Ingle got miji pin, pipawi, shuyadi. Dynamine pinlet, the pet, tet the pianidi. Now so, in water da ji gobe, dynamite pin, puque lightly bi. ကျွန်တော်တို့ရှေ့တွင်မင်းနန်းတော်၏အဆောင်ပြတ်သက်တို့မှာမိโกတိန်တောင်တို့ကြားတွင်ကွဲပြောက်ခဲ့လေပြီ။အင်္ဂလိပ်တို့သည်မစီမဆိုင်နန်းတော်အဆောက်အအုံများကိုပင်မိရှုကုန်ကြပြီလို့ဟုဆိုရင်ချင်းဖြစ်မိလေသည်။မန်းနေကလည်းပူကြက်သားကောင်းလာလေ၏။သူအချိန်တွင်ကျွန်တော်တို့သည်မန်းလေးမြို့မြောက်ဘက်ချောင်းမိုင်လောက်ဝေးသောကပိုင်ရွာကလေးကိုဗဟုပြုပြီးမန်းလေးတဝိုက်တွင်လှုပ်ရှားသွားလာ၍အလုံးများကနေကြ၏။ ကျွန်တော်တို့သည်အင်္ဂလိပ်ကိုမုန်းတီးကြ၏။ဂျပန်ကိုလည်းမလိုလားကြ။ယုံကြည်လဲမယုံကြည်။ဂျပန်ကပေးမည်ဆိုသောလက်နက်ဖြင့်အင်္ဂလိပ်ကိုပုံကန့်ရန်စီစဉ်ခဲ့ကြ၏။ဂျပန်ထံမှလက်နက်ကိုအညံ့ညာမီးတပြပြနှင့်စောင့်တော်လဲ။ဘာတစ်ခုမှရပ်မလာခဲ။အင်္ဂလိပ်ကိုတိုက်ထုတ်ပြီးသောဂျပန်ကမြန်မာလွတ်လပ်ရေးကိုအတိအမှန်မပြုတ်ခဲ့လျှင်ခုခံတော်လှန်မည်ဟုယထားခဲ့ကြ၏။ တို့ရရင်ထိုရထားချက်အောင်မြင်မိအစားတစုံတရာထိထိရောက်ရောက်မလုံနိုင်ပဲ BIA အလာကိုစောင့်မျှော်နေကြ၏ဂျပန်တက်များနှင့် BIA တို့မလာမီအပုံးနှင့်တထောင်ထောင်နှင့်စစ်အုပ်မှချီတက်လာသောဂျပန်သတင်းများကရောက်လာခဲ့ပြီဂျပန်များမှငါတို့သာမျက်တော်အမျိုးဟုသောအစွဲဖြင့်မှောက်မာသည်မြန်မာတွေကိုစော်ကားမော်ကားပားရိုက်သည် BIA တို့ကတီထောင်ဖွဲ့စည်းသောအုပ်ချုပ်ရေးအဖွဲ့များကိုအတိအမှန်မပြု BIA နှင့်ဂျပန်မကြာခဏပြိပခါဖြစ်ကြသည်ကျွန်တော်တို့သည်ထိုအဖြစ်ပြက်နှင့်ထိုသတင်းများကြောင့်စိတ်မချမ်းမြေဖြစ်ရ၏မချမ်းမြေသောကျွန်တော်တို့၏စိတ်ကိုမန်းလေးမြို့အားလောင်မြိုက်နေသောစစ်မီးကညှို့ချအောင်ပြုနေပြန်သည်ဂျပန်မန်းနေကစိတ်ကိုယ်တော်မကလူကိုယ်ပိုင်ညှို့နှံအောင်ပူပေးလျက်ရှိလေသည် တို့ရရင်ကျွန်တော်တို့ကအင်္ဂလိပ်နှင့်ဂျပန်နယ်ချင်းနှစ်ဦးတို့အခက်အခဲတွေ့ကြုံနေရသည့်ကြားမှာတန်းပြီးအဖို့တစုံတရာအမျက်ရအောင်ထုတ်ရမည်ဟုကဆွဲဆွဲမြဲမြဲအဓိဋ္ဌာန်ချထားကြသည်ထို့ကြောင့်လေကိုစိတ်နှစ်ပါးနွမ်းနယ်မှုမချမ်းသာမှုကိုအပထားပြီးလှုပ်လှုပ်ရှားရှားနှင့်အလုံများနေနိုင်ကြခြင်းဖြစ်လေသည် မန်လေးထောင်အတွင်းတွင်အချင်းချထားခြင်းခံနေရသောတခင်နှုတ်တခင်ဆိုးစသောခေါင်းဆောင်များ၏ကံကြမ္မာမှလည်းအလွန်တရာမှပင်မရေရာနိုင်လှသည်အင်္ဂလိပ်ကလွတ်သွားမည်လားအိန္ဒိယခေါ်သွားမည်လားဂျပန်လက်သို့ပင်တော့ပါအပ်သွားမည်လားတို့ကလို့ဆိုရင်စရာကောင်းနေခြင်းတွင်သူတို့တို့တွေထောင်မှလွတ်ပြီးမင်းကွန်းဘက်ရောက်နေသည်လို့လို့သတင်းကြားရလေသည် ထိုအခါကျွန်တော်နှင့်ကိုကျော်ညင်းယခုဆိုရှယ်လစ်ခေါင်းဆောင်တို့သည်ကပိုင်မှမင်းကွန်းတို့လိုက်သွားကြလေသည်တရွာနှင့်တရွာမကူးရဲမတန်းရဲမလာရဲမတော်ရဲဖြစ်အောင်ချက်ချားနေခြင်းဖြစ်သည်ရွာတွင်သူသစိမ့်တရံစာဝင်လာလျှင်လဲတရွာလုံးဝိုင်း၍တင်္ကာယနာကြီးစွာဖြင့်ကြည်လေရှိသောအချိန်ဖြစ်သည်လူရိုးလူကောင်းများပင်လဲလစ်လင်လက်သလိုဓမြတိုင်ရန်လက်ရလာတတ်သည့်အချိန်ဖြစ်သည် ကျွန်တော်တို့မှာတော်လန်၏သမားကြီးများဟုဆိုတော်လဲလက်နက်ဆိုလင်ဓမ္မတို့ချောင်းမြပင်မယူနိုင်ပါကိုကျော်ညင်း၏အကြံပေးချက်အရကျွန်တော်တို့သည်အိတ်ထဲမှအမြင်လက်နိုင်၍ထားလျက်အိတ်ထဲမှခြောက်လုံးပူဝှက်၍ကင်လာလီဟန်ဆောင်ကြရသည်တခုသောရွာတဲ့ကိုဖြတ်သွားသောအခါရွာသားအချို့ကဗျို့ဆရာကလေး၏ရဲလာကြီးကလားဟုတတိပေးသလိုနှင့်စကားတောက်ကြလျာကျွန်တော်တို့က ဟာကိစ္စမရှိပါဘူးဗျာဟုခက်တီတီဖြေကြရသည်ကျွန်တော်တို့မှာပါပါတယ်ဟုပါဇက်ကမဖွင့်ဟာတော်လဲကိုဟန်ပြင်ပြကြရသည်ကိုကျော်ညင်းကဟိုတုန်းကလည်းခေါင်းကလေးတစ်ခါခါဖြစ်မင်းလမ်းတစ်လျှောက်လုံးရေးကြီးတပေါက်များမစင်ပဲလျှင်မင်းကွန်းတို့ရောက်သွားရတော်လဲမင်းကွန်းကြကမှတမန်တိုက်ခံရမလို့ဖြစ်ပြန်ပါလေသည် ကျွန်တော်တို့၏အပေါ်အင်ဂျီအတွင်းအိတ်ထဲတွင်စီယုံ၏လုပ်ငန်းများအတွက်သုံးရန်ငွေဆက်ကိုအနည်းငယ်ပါလေသည်။
ပေစံတဆိုင်တွင်ပုံတီတီမျက်နှာထားဖြင့်အကြံများရန်ရှိသောလူတစ်ယောက်ကထွန်ငွေစက်ကိုများကိုမြင်သွားရာသူသည်ကျွန်တော်တို့နောက်မှာထက်ချက်မကွာလိုက်နေလေ၏ကိုကျော်ငင်းနှင့်ကျွန်တော်တို့မှာဟန်ကူဖို့ဆိုသောတက်ကြီးတို့၏စကားကိုလက်ခံထား၍ဟန်ပြကောင်းကောင်းနှင့်အရှောင်ကျင်းလေကြသဖြင့်အတိတ်မခံခဲ့ရခြင်းဖြစ်ပါသည် မင်းကောင်းနိုင်ကျွန်တော်တို့တွေ့လို့တော့တခင်တို့တခင်ဆိုစသည်တို့ကိုမတွေ့ကြရပေသူတို့သည်ကျွန်တော်တို့စခန်းချရာစီသို့ဦးတည်ရထွက်သွားကြပြီဖြစ်ရာလမ်းမှာလွဲခဲ့ကြပေ၏ဧပြီလ၂၉ရက်နေ့ကြမှာကပိုင်တွင်သူတို့နှင့်တွေ့ကြရလေသည်ထိုအချိန်တွင်တခင်တို့ကတိုကျိုရေဒီယိုမှလွှင့်နေသောချယ်ရီပန်းကလေးများအောက်တွင်အဆင်ွင့်များကိုတွေ့မြင်စာပြုနေလေပြီ တခင်ဆိုကအင်္ဂလိပ်တို့အားယာယီမဟာမိတ်ပြုရန်ဂျပန်ကိုခုခံတိုက်ခိုက်ရန်လမ်းစဉ်ပေါ်တွင်မရင်းမရိုင်းရှောက်လျက်နေပြီ။ကျွန်တော်ရေးပြီဂျပန်တို့ထံမှပြည်သူအရေးတော်ပုံပါတီကရထားသောငွေဖြင့်ထုတ်ဝေထားသောမော်စီတုံးဘာသာပြန်နှင့်ဂျပန်စန့်ကျင်ရေးစာရန်တစ်ခုအတွက်တခင်ဆိုကကျွန်တော်အားချီးကျူးအားပေးမှုပြုဤထိုစာရန်များအတွက်ဂျပန်ကကျွန်တော်အား တွေ့ရတင်ချိန်ဓာမဆိုင်နေဆိုသလိုနှစ်ခုတော့မီလာဟုတခင်ဆိုးများစွာစိတ်ရင်စိုးရင်လျက်ရှိနေလေ၏။နောက်တစ်နေ့ဧပြီလ30ရက်နေ့တွင်ကျွန်တော်တို့သည်ကပိုင်ချောင်းတွင်ရေချိုးကြ၏ထိုအနီးအနားနှင့်စစ်ပြေးနေသောတက္ကသိုလ်ကျောင်းအုပ်ကြီးဦးဖင်မောင်တင်ကိုမြင်လိုက်သည်တို့ရတွင်ကျွန်တော်တို့အဖို့လျှို့ဝှက်ရေကာလပင်ဖြစ်လျက်ရှိသေးရကဆရာကြီးအားအမြင်လဲမခံလှုပ်လဲမဆက်လိုက်ပေ ချောင်းနေရေမိုးချိုးပြီးနနက်စာစားကြလေသည်၎င်းနောက်ကျွန်တော်တို့သည်တမတ်ထားသောတနေရာသို့သွားကြသည်ရေတွင်းဘေးမှအစီအဝေးကပိုင်ရွာ၏တောင်ဘက်ချောင်းကန်ဘေးတွင်ရေတွင်းအိုကြီးတစ်ခုရှိသည်ရေတွင်းအိုခုံမှာတော်တော်ပင်ကျယ်ပြန့်၍သူ့အမိုးလဲရှိသည်ပဝင်းကျင်မှာလယ်ကွင်းပြင်များဖြစ်၏စွမ်းကန်ဝင်ကျင်းနေမှာအတော်ပင်မြင့်ပြီးဆူးရှသောအနေအယောင်အဝများကိုလွှတ်လျက်ရှိပြီး တို့ရရင်တုံတုံလာနေသောလေပြေကလေးနှင့်သူမိုးပေါ်မှာစာကလေးတို့၏တခြင်းတံများသည်အစီအဝေလုံနေကြသောကျွန်တော်တို့အားချမ်းမြေ့သာရာစေပေသည်။တခင်တို့တခင်ဆိုတခင်ကျော်စိန်တခင်မြတ်တွင်တခင်ကျော်နင်းနှင့်ကျွန်တော်တို့ဖြစ်သည်။တခင်တို့တခင်ဆိုတခင်ကျော်စိန်တခင်မြတ်တွင်တို့ကမန်လေးထောင်မှာလွတ်လာခဲ့ကြသူများဖြစ်သည်။ လွတ်လာခဲ့ကြသည်ဆိုတော့လေအင်္ဂလိပ်ကအကြည့်အသားလွတ်လိုက်ခြင်းမဟုတ်ရှေ့တဆင့်ဆောင်ယူမသွားနိုင်တော့ကဖြစ်ချင်သလိုဖြစ်စေတော့ဂျပန်လက်အောက်သို့ကြရအောင်ထောင်ထဲမှာပဲအလုံးပိတ်လျက်ထားခဲ့ခြင်းဖြစ်သည်။တခင်နုရောကအလိမ်မာဖက်၍ထောင်အာနာပိုင်တို့အားနောင်ကျေးဇူးတုံ့ပြန်မည်ဟုနှုတ်ကပ်တည်းဖြင့်လက်ထိုးလိုက်ခြင်းဖြစ်သာလွတ်လာခဲ့ခြင်းဖြစ်လေသည်။ကိုကျော်ငင်းကအောက်မြမာ
ထိုစကားများကိုအစီအဝေးသို့တင်ပြ၏။မြန်မာလွတ်လပ်ရေးနှင့်ပတ်သက်ပြီးဂျပန်ကိုစိတ်မချနိုင်။ကျွန်တော်တို့အားရှိဖို့လိုသည်။လွတ်လပ်ရေးတမတော်တောင်းတင်းဖို့လိုသည်။၎င်းအပြင်တရုတ်မှတဆင့်မဟာမိတ်ဖက်နှင့်လည်းအဆက်ယူထားဖို့လိုသည်။ ကိုကျော်ညင်းဤစကအခြားတာဝန်တရက်မှာမိုးကိုထောင်ရှိထောက်တာဘမော်ကိုယာယီအစိုးရဖွဲ့၏အတွက်အောက်မြန်မာပြည်သို့ခေါ်သွားရန်ဖြစ်၏။ဂျပန်ကထောက်တာဘမော်ကိုအပြကောင်းသဖြင့်အထူးလိုလားသည်ဆို၏။ထို့ကြောင့်သူ့ကိုထောင်ထဲမှာခေါ်ထုတ်ရန်ပင်ဖြစ်လေသည်။သခင်ဆိုသခင်ကျော်စင်သခင်မြတ်တွင်နှင့်ကျွန်တော်တို့ကတဖက်ကိုကျော်ညင်းနှင့်သခင်နုတို့ကတဖက်အယူအဆမတူမှုများရှိခဲ့လေသည်။ တခင်ဆိုးနှင့်ကျွန်တော်တို့ကဂျပန်အပေါ်တွင်လုံးဝမျှော်လင့်ချက်မရှိ။ဂျပန်ကိုခုခံတိုက်ခိုက်ရေးသာလဲမြန်မာလွတ်လပ်ရေးဤကြက်သားသောလမ်းစဉ်ဖြစ်သည်။ထိုလမ်းစဉ်ကိုလိုက်ရင်မဟာမိတ်ဘက်မှအကူအညီယူရမည်။တခင်နုနှင့်ကိုကျော်ညင်းတို့ကဂျပန်ထံမှလွတ်လပ်ရေးရာခေါင်ရာအုံးမြည်ဟုမျှော်လင့်သည်။ဂျပန်ကိုစောင့်ကြည့်ခြင်းသည်သည်ပြီးတော့မဟာမိတ်နှင့်မပေါင်းခင်အင်္ဂလိပ်ကလွတ်
lo ma phit aw sorry a lo tu lo sia ko lo ma phit aw kwe lwe chin ga ma hout ja bi ta phat ga maha mait ne asat yu tha bo ko ga a long tabo tu ja bi di la kaung pye japan san chin yi atwa lo at daw a chin nwe lo yin ko ni ne ko pye sin tha bo ko le tabo tu ja di a man a phin ta yong ma ta sin maha mait ne sat twe yin ma takhin nu ro thong the ma shi dong ga bin sat tin ga li di
April 19, 1 January 1st, General P.S. 1 the King Nu, the King So the King Bahe, Sadi to Amelie Town Dwana, when you are Trisoli, the King Nuga, Pitisha, Asoya, the Mapia, Domino, and Assent, a damn Bimi, who genially, Mahame Pekalipa, Sawyer, me, who is so dee, to dance or Jacko. P.S. 1 Thomas Minne, General Alexander, Mimasa, Mibian Doga, Chachi Tando, Jinan Jaiwi, Ajang Jaja Lidi, Chachi Ga Zagama Bianbi, The King Sodo Luzuga, Chachi Rogati Bima Bego, Ajima Tajabi, Japango Kugan, Daikaini, Mahamedo Tanga, Tiao, Do Aguni Jaye Togoda, Aji Talidi. ထို့ကြောင့်ကပန်ဂျပန်ခုခံရေးအတွက်လုပ်ငန်းစဉ်စီမံကိန်းတရက်ကိုရေးဆွဲပြီးတရုတ်အစိုးရကိုယ်စားလှယ်PS1တို့ပေးခဲ့ကြလေသည်ထို့သူအရေးယူဆေးစပ်နေကြစဉ်ဂျပန်တို့သည်မန္တလေးနှင့်နီးတီထက်နီးလာလေပြီဇန်နဝါရီတွင်တခင်နုတို့လူစုအားတရုတ်ပြည်သို့ခေါ်သွားရန်သာစီစဉ်လေတော့သည်ဧပြီလ22ရက်နေ့တွင်တခင်နုတခင်ဆုံးနှင့်တခင်ကျော်စိန်တို့သည်တရုတ်ပြည်သို့ ไล่ป่าตั้วยันแมนเดลีทำมากาเพียงทรัคเคลีดีแต่เขียนบ้าเหงาเมลัยลูดอบีทำงานลุ่นเล่นและตุ้มีบ้านยานในสนิทันตัวตัวรอมีหูสูบีเนี่ยเคลีดีแต่เขียนนู่ดูอาเมียวเพียงอุ่นดูยาสเววันสก็กะโคซองตั้วยันเมียวดูยาวตัวอ่ะค่ะยาสเววันเจ้าก็ตีบอมยูโกจะเป็นงานเต็มพี่บีพิจารเสียคิดเสียไม่เพียงไหนจังเปลี่ยนเลยดียาสเววันสก็เลยแต่เขียนนู่ดูอาแมนเดลีตัวเปลี่ยนอยู่เก็บบีทำเต็มมาเป็นท่าเปลี่ยนเลยดี ထိုအချိန်တွင်မန်လေးထောင်ထဲ၌ကာလာဝမ်ယောဂဖြစ်လျက်ရှိသည်အုတ်ချုပ်ရင်းမှဖြိုးပြဲဖြစ်လျက်ရှိရာဆေးကောင်းစွာမကူတရာချီ၎င်းပြင်မန်လေးထောင်တွင်တွင်ရွှေတောင်တိုက်ပွဲမှမိလာသောဘီအန်အေတဲရဲဘော်အချို့ရှိလေသည်တခင်နုတခင်ဆိုးနှင့်အခြားကောင်းဆောင်များမှာမန်လေးထောင်မှထွက်လာသောအခါလူနာအများအပြားကိုထမ်းယူလာခဲ့ကြသည်တခင်ဘာဟင်းကသူ့အိမ်သို့တပြန်သွားလေသည် ဤသို့လည်းအထက်ဖော်ပြပါကပိုင်အစီအဝေးကလေးတွင်တယောက်နှင့်တယောက်မတွေ့မီကအဖြစ်အပျက်များကိုအသီးသီးပြောပြကြပြီးတယောက်သဘောထားတယောက်ဖွင့်ဟရှင်းလင်းကြပြီးသည်၎င်းနောက်ဘသူကဘာလုပ်မည်ကိုဆွေးနွေးကြသည်တခင်ဆိုတခင်ကြော်စင်နှင့်တခင်မြတ်တွင်တို့ကဆုတ်ခွာနေသောတရုတ်တပ်များနှင့်အဆက်အသွယ်ယူပြီးတရုတ်ပြည်သို့မဟုတ်အိန္ဒိယပြည်သို့သွားကြရန်ခိုင်မြဲစွာဆုံးဖြတ်ပြီးဖြစ်လေသည် မြန်မာပြည်အပြင်ဘက်မှနေ၍အကြံယူအကူအညီတောင်းပြီးပြပရလကောင်ပြည်တွင်း၎င်းဂျပန်စန့်ကျင်လုပ်ငန်းများကိုလုပ်ရန်ဖြစ်လေ၏။တခင်နုနှင့်ကိုကျော်ညင်းကတခင်အောင်ဆန်းတို့အလာကိုစောင့်ကြိုး၍အခိုက်အတန့်အားဖြင့်ဂျပန်နှင့်ပူးပေါင်းပြီးလုံတဲ့လုံထိုက်သမျှအားလုံးတိုက်တိုက်မြင်မြင်လုပ်သွားကြရန်ဆိုလေသည်။ ကျွန်တော်မှာကဂျပန်စန့်ကျင်ရဲ့ဝါရဖြန့်ခြင်းကိုစတင်ပြပြီးဖြစ်ရတာကအလင်းတွင်နေရန်မဖြစ်နိုင်ချေမြန်မာပြည်တွင်နေပါကလျှို့ဝှက်၍ဂျပန်စန့်ကျင်ရဲ့လောက်ရမည်ဖြစ်လေသည်ပြည်တွင်းမှာပင်နေ၍လျှို့ဝှက်ရေးရေးမြေအောက်လုပ်ငန်းများလုပ်ရန်စေကူးလဲပေါင့်မိပြီတို့ရရင်ကျွန်တော်မှာအိန္ဒိယတွင်နေပူပြီးတော်လိုင်း၏အဆက်အသွယ်များရှိသဖြင့်တကြားတရုတ်အစိုးရကိုယ်စားလှယ် PS1တမ်းမှာတရုတ်ပြည်ကျူးကျော်စော်ကားမှုစန့်ကျင်ရေးကော်မတီတွင်ဝါရပြန့်ပွားရေးမှုတယောက်ဖြစ်သည်ဟုသောစာရွက်စာတမ်းရှိထားသဖြင့်တကြားအပြင်သွားကြသူများတွင်ကျွန်တော်ပါလင်များစွာအကူအညီဖြစ်မိဟုတခင်ဆိုးရိုးကယုံကြည်သည်ထို့ကြောင့်၎င်းတို့နှင့်အတူမြန်မာပြည်အပြင်သို့သွားရန်ဆုံးဖြတ်လေသည်ဤသို့လည်းကပိုင်ရေတွင် အစီအဝေးဆုံးဖြတ်ချက်အရကျွန်တော်သည်တခင်ဆိုးရိုးနှင့်အတူစစ်အတွင်ခရီးသည်ဖြစ်ခဲ့ရပြီ။ဘိုဂျိုအလက်ဇန်ဒါကစစ်တပ်များရုတ်သိမ်းရာတွင်အလွန်ကျင်လေကြောင်းကြော်ကြားသူဖြစ်သည်။နာမည်ကြီးတလောက်လည်းအဆုတ်အယုတ်အတော်ပေသည်။အင်္ဂလိပ်စစ်တပ်များသည်မြန်မာပြည်တွင်မှရုတ်ထွက်သွားသောအရာမေလ17ရက်နေ့တွင်ပြည့်ပြတ်သွားလေသည်။တို့ရာတွင်အင်္ဂလိပ်တို့တပ်ဆုတ်ခြင်းကိုနောက်မှကာကွယ်ပေး
ဒီတော့ဥပချိုတီစပြည့်လျက်ရှိ၏ဥပချိုထံမှလည်းအခုအညီအကျဉ်းများယူစရာရှိသေးသည်ကပိုင်မှနေ၍မက်ဒီယာမှတ
ဖြစ်ပေလိမ့်မည်။ညာဘက်တွင်လည်းမန္တလေးဘက်မိုးကုတ်ဆက်ဝိုင်းတွင်မီးရောင်ရဲရဲကိုမြင်နိုင်ပါသည်ခရီးအစကိုစခြင်းကျွန်တော်တို့ခရီးစထွက်သောနေ့မှာ1942ခုနှစ်မေလ1ရက်နေ့ဖြစ်၏ကမ္ဘာအလုံတမန်းနေ့ဖြစ်သည်ကိုထိုစဉ်ကသတိမထားမိကြပါသတိထားမိပါလျှင်အတိတ်နမိတ်ကိုယုံကြည်သူများမဟုတ်စေကမူအတိတ်နမိတ်ကောင်းသည်ဟုပါဇက်ကထုတ်၍ပြောမိကြပေလိမ့်မည်အားလည်းပိုလို့ပင်တက်မိကြပေလိမ့်မည်တခင်ဆိုတခင်ကျော်စိန်နှင့်တခင်မြတ်တွင်တို့မှထောင်ထွက်ကြီးမြတ်ပြီးပြီးထောင်ထဲမှရယူခဲ့သောလုံကြည်ချမ်းကြီးမြတ်နှင့်ဖြင့်ချင်းအင်ကြီးမြတ်ကိုဝတ်ဆင်ထားကြ၏ဝါဖက်အုပ်ထုံများကိုပင်စောင့်ထားကြ၏၎င်းပြင်ထောင်ပြည့်လွယ်ကြီးမြတ်ကိုလွှဲထားကြသည်လွယ်များကိုကြည်လင်ခရီးချမ်းသွားရင်ထောင်ထဲမှရုံးကပင်စီစဉ်အားခဲထားကြောင်းခန့်မှန်းနိုင်ပေသည်ကျွန်တော်ကအဝတ်အစင်တွင်သူတို့နှင့်ဆန့်ကျင်ဘက်ဖြစ်၏လုံကြည်အင်းကြီးမှနုညံ့ချောမွေ့နေ၏အုတ်ထုံမှတကလက်ဖြစ်၏လွယ်ထားသောလွယ်အိမ်မှရှမ်းလွယ်အိမ်အကောင်းစားဖြစ်၏၎င်းပြင်ကျွန်တော်လက်ထဲမှချယ်ရီတားလက်ကင်ထုပ်တစ်ချောင်းပါလာသည်လက်ကင်ထုပ်မှအဖူအထစ်ကလေးတွေတမင်ထားရှိတော်လဲချိတ်ဆေးအောင်တဖိတ်ဖိတ်တောင်းနေသည်လက်ကင်အကောက်မှတမင်ခြေထောက်လေးတစ်ဖွဲခွာအနက်ကလေးတင်လှုပ်ထားသည်ခရီးပထမအထောက်တွင်ကပိုင်မှာစစ်ပြေးလျက်ရှိသောကိုကျော်ငိမ့်တငယ်ချင်းကိုဝင်းရှင်ပလဲအလှပစ္စည်းကုမ္ပဏီကကားနှင့်လိုက်ပို့ပလီသည်မွေချောင်းသို့ရောက်တော့အခါကားဖြတ်တမ်းဝင်မရတော့ပေမွေချောင်းမှာအတော်ကျဲတော်လဲတိမ်ကျွန်တော်တို့အရင်တရုတ်များကြော့ဖြတ်ထားလေသည်တရုတ်တပ်များသည်ချောင်းကိုအလွယ်တကူဖြတ်ရအောင်ယာယီတံတားလှုပ်၍ထားလေသည်လုတ်ပုံမှတင်းလှပြီအနီးအနားရွာမှကတဲ့များနဲ့ဖုန်ကြီးเจ้าမှတလွန်ညောင်ဆောင်များကိုအတင်းဆွဲယူပြီးချထားခြင်းဖြစ်သည်ထို့ကြောင့်တရားမှအချို့နေရာ၌မှန်စီရွှေချတရားဖြစ်လေသည်ချောင်းကိုဖြက်ကူးပြီးနောက်ခြေချင်းလျှောက်ကြရသည်လမ်းဘေးတွင်ကွန်းသေးချံအုံးချံများရှိနေ၏တစ်ပင်ဝါပင်များလည်းစီကားစွာပေါက်ရောက်နေ၏တော့ရိတ်ကောင်းပြီးရင်းနီးသည့်ဖြင့်စိတ်နေပေ၏မီဒီယာကွမ်းသည်မီဒီယာငှက်စသည်တို့အိနီးယားမှရှိပေလိမ့်မည်အောင်းမိမိ၏ပဝင်းကျင်ကစိတ်နေတော်လဲအတန်ငယ်ရှောင်မိကြသောအခါမောလာကြလေသည်ချွေးကလေးပင်ဆို့လာသည်ရေတောက်ရန်ရေရှာကြ၏ရာထဲကလေးတစ်ခုတွေ့၍ကြည့်လိုက်ရာရေအိုးအစင်သင်တွေ့ရသည်တို့ရာတွင်ထောင်ထွက်ရဲဘော်များကရေကိုရုတ်တဲ့မတောက်ရန်တားမြစ်ကြ၏သခင်ကျော်စင်ကအိတ်ထဲမှဆင်းထင်မုန်ထုတ်ပြီးရေထဲမှထည့်၏ဓာမရေကယောဂပိုးလို့တည်နေစင်းနီမုံပြင်တန့်စင်စီအပ်သောရေကိုတောက်သုံးပြီးအတန်ကြာလျှောက်ခဲ့ကြသောရေနတရွာသို့ရောက်လေ၏ညနေဆောင်အချိန်ဖြစ်၍ရေနတရွာကလေးမှအထူးတရားလျက်ရှိသည်စိမ့်လန်းသောတစ်ပင်များနှင့်နေကြီးရွှေရောင်ဆွတ်ဖြန်းထားသောတစ်ပင်အဖျားများမှရွှေနှင့်မြကဲ့သို့ပနံရလာသည်တို့ရရင်ခက်ကာလာမကောင်းသဖြင့်ရွာဦးရင်ရေခတ်နေကြသောလုံမပြိုးတို့ကို၎င်းပလွင်မှုန့်နေသောလူလင်ပြိုးတို့ကို၎င်းမတွေ့ရပေရွာအဝင်တွင်ဘူတဲကလေးခက်ငယ်ငယ်တစ်ခုရှိလေရာတညတာတဲကိုရင်ရေရွယ်လျက်ဘူတဲဘော်တို့တက်ကြလေသည်တခင်ဆိုတခင်ကျော်စိန်တို့စောင်းလာသောဝါဖက်အုပ်ထုံများသည်ဘူတဲဘော်အခန့်သားတက်နေခြင်းနှင့်ပေါင်ပြီးခက်လန်းလန်းမှအကဲခက်လျက်ရှိကြသောရွာသူရွာသားများအားဟိတ်ဟန်ပေးနေကြလေသည်မကြမီရွာသားတစုသည်ကျွန်တော်တို့အခန့်သားတက်နေကြသောဘူတဲကလေးအနာတွင်ရစ်တည်ရစ်တည်လုံနေကြလေသည်ထို့အခါကျွန်တော်တို့ကဖော်ရသောအမူအရာပြလျက်မိဖွဲ့ကြ၏ကျွန်တော်တို့သည်တရုတ်စစ်ဗိုလ်များလည်းမဟုတ်အစိုးရအရာရှိများလည်းမဟုတ်သခင်နိုင်ငံ၏သမားများဖြစ်ကြောင်းရှင်းပြကြသည်သူတို့အထက်တွင်စကားပြန်လုပ်၍ခေါင်းဆောင်နေသူမှကျွန်တော်တို့သည်သခင်နိုင်ငံ၏သမားများဖြစ်သည်ဟုဆိုလိုက်သည့်နှင့်တပြိုင်နက်သူမျက်နှာကိုပြရည်လှူလိုက်လေသည်ခုပဲအုံပင်ပေါ်တက်ပြီးအုံသည့်ချိန်မီကျွန်တော်တို့အမောပြေစီရင်ကျွေးတော်မလို့လောက်ကူပြုံကလှုပ်၏သူသည်ကျွန်တော်တို့အတွက်ထမင်းဟင်းအစီစဉ်ခိုင်းရွာရင်အစင်သည့်မင်းရှိနေသောတခင်နိုင်ငံရေးကိုအားပေးထောက်ခံစကားပြောလေးရှိသူမြေတန်းစည်းကလေးတဦးအားအရှာခိုင်းကျွန်တော်တို့ကထိုရွာသားတို့ဤခေါင်းဆောင်မှာဘာအလုတ်ကန်လှုပ်တဲ့နည်းကိုမေးမြန်းရန်၎င်းကပလေလူထွက်ဖြစ်ကြမြို့ချစ်စိတ်ရှိကြဂျပန်များနှင့်အတူလာနေပြီဆိုသောသခင်အစိုးရနှင့်ပူးပေါင်းကဘေဘက်ကမဆိုအမှုထမ်းလိုကြောင်းများပြောလေသည်ထို့သူသည်
ရှိခီးစပ်ဖို့သူတို့ရွာမှာမထွက်မီကျွန်တော်တို့ထံမှာသခင်ထောက်ခံချက်လက်မှတ်များကိုပင်တောင်းယူထားလိုက်သေးသည်ကျွန်တော်တို့သည်၎င်းတို့အားကျွန်တော်တို့၏အကြောင်းမှန်ကိုပြောမပြဘဲရွှေဘိုးသို့စီယုံရေးကိစ္စအတွက်ခရီးထွက်ခဲ့ခြင်းဖြစ်သည်ဟုသာပြောကြလေသည်။ ထိုနည်းညာ၌ဘုတဲရမအိတ်ကြပဲဘုန်းကြီးကျောင်းတို့ပြောင်းရွှေ့အိတ်ကြရသည်ဘုန်းကြီးကျောင်းမှာလည်းပြင်ဆင်နေဆဲဖြစ်သည်ဖြင့်တစ်ဖက်အကမရှိပေညာဦးတွင်ရွာသူရွာသားများအားတရားဟောဤကျွန်တော်ကတိုင်ငံဟောပြောနေရသူဖြစ်ဤကျွန်တော်တို့သည်ထိုအချင်းကလူအများအားဂျပန်ဆန့်ကျင်ရေးကိုတိုက်ရိုက်မပြောကြပေအင်္ဂလိပ်ပြည်ဂျပန်ဝင်လာရဂျာမန်နေ၍ကျွန်တော်တို့လွတ်လပ်ရေးကိုအရယူမည်ဖြစ်ကြောင်း
ကမျိုးတွင်တမျိုးသားလုံးညီညွတ်ရေးရွာသူရွာသားအားလုံးတွေ့စီရေးကိုကိုကိုကကွယ်နိုင်ရေးစသည်တို့မှာအရေးကြီးဆုံးဖြစ်ကြောင်းတို့ကိုဟောပြောကြ၏။ရှေးခရီးတဲ့ရှောက်လုံးတွင်လည်းဤနည်းနှင့်သာဟောပြောကြလေသည်။ နောက်တနေ့နံနက်တွင်ရှင်နန္ဒာရွာသားတို့၏အကြံပေးချက်အရမတရားဘက်သို့မသွားတော့ဘဲမွေနဂမွေကြော်ဝဲစသောရွာများမှဖြက်၍အေရီအနောက်ဘက်ကမ်းရှိခဲတင်းရွာသို့ကူးရန်လှဲနေခရီးထွက်ခဲ့ကြ၏။လမ်း၌စေးရွက်ခင်အများအပြားတွေ့ရ၏။၎င်းတို့နှင့်အများပြားမှာမန္တလေးမြို့နဂန်နီစစ်လေးပိုင်ရှင်၏စေးကင်းများဖြစ်သည့်ဟုသိရလေသည်။ ကျွန်တော်တို့ဒီမွေရတရွာရှိသခင်အဖိုးကြီးတအူးအိမ်တွင်အပန်းဖြေနားနေရင်တနက်စာစားကြလေသည်။ထို့ရွာ၌မန္တလေးစစ်ပြေးအများတဲခိုးလျက်ရှိရာအတီအကြွမတွေ့အောင်တမင်ရှောင်၍ထွက်ခဲ့ရလေသည်။၎င်းဒေသတဝိုင်း၌အေရီမြစ်ကြောင်းသည်ကျယ်ပြန့်လှပြီးလက်တက်များဖျားထွက်နေ၏။ကျွန်တော်တို့သည်လက်တက်ကလေးတစ်ခုသို့ရောက်သောအခါလဲကိုထားခဲ့ပြီးဆက်လေးငါးနှစ်အရွယ်လေသမားကလေးများလှော်သောလေကလေးဖြင့်စံတက်ကြလေသည်။
nga pa la le yi. Le dama di le cho yue le go khana khana kho ya yi. Do phi ta yue yue yai yuat tai la zin. Kaung khe ma le yin pyan tan mya pe te mi hi la di. Japan bong che le yin mya phit mi ma yong ma kwe ma shi chi. So ta khe so ga thain lan da cha phit pi le go kan kat pe yan taung so le di. Tu a jam ma tip pin a win kwe yan phit le di. Chano ro ga a so yin ma ji bu pyo daw a kha ta khe so ga phasit japan do di hle myin le sat ta nat nin phit yan phit chin phit ma be hu tin che pe le di. Kan na do hle ma yauk nai mi pe le yin pyan mya di chano ro a jaw lon twa daw yi. Jaw a daw bin sin lai ya daw le ba ma be ma ti yan ma kha daw cha le kho daw hle ta ma ga le ni a tu le chwin mi lai cha le di. Tu pin bin nyat ni saung dwe khe tin ywa do sat yauk cha le di. Khe tin ywa nai takhin so takhin jaw sain do yi thong dwe mait swe phit khe tu nyin tan si yi haung ji ti yauk shi ya tu yin dwin tae kho cha ya yi. Tu lo ywa ga le dwin ga sit chaung ma phyet ti ta pin ba ma a chi ni ma phyet chi. La kaung di naw ta ni dwin tan ga ro do a swan kat jwe mwe mi phit ya chanaw ro a swan jin ni jaw lo ma twa yan taw man ni di yi. Chanaw ro ma min pya min lwe kala chet chi dwin si yong yi lou ngan di mi mya a ye chi chaung shwin pya bi khi yi set thwet ya ba mi a chaung ma ne chi taw man yu ya le di. Do phin mi la 3 ye ni nan nan lin chet so di so lin bin khi yi set cha ya yi patthama a thauk dwin chi chin shauk cha ya yi maung ji me me phit ya chanaw ro ga ma lin kin a mai so a maung so ra da ba be chin ba ye hu pyo lai mi di yi ma cha mi chaung le ta khu do yauk ya hle ka le ni ku phyet pi ta phat kan ga a sin thit pyin tha do hle paw do tat cha yi hle u ga mi kwat ka le ma mhait tou mhait tou phyin lan pya le shi di. Ayong jin wi mo sin sin lin chain ni myin ma ator kwa kae le pi sha pin ta hat pin tan pin mya paw yauk le shi ya chauk si ye goun mya paw twin phyet jaw wi maung cha ya le di yong thong tha daw su si yo ka le mya ko ma cha khana twi cha ya yi ni min ji di ni myan win sat daw myat na phi chanaw ro a nout sat le shi yi issue kin ga anya de ta yi mu man daw shu kin phit pi di. General di pimba do toyan sit tat tan ni ja do le nyama pi twen nai lou yan lou ngan mya atwa naw san ngin le shi ja di be tu lou mi ni hu chein sa ji ja yi takin ba hin ga thong de ma dong ga bin japan lwan mo do khit twin ba ma ma lou taw hu so ga le di takin tan twon lou nai lin kaung ma le zwa hu mhan tha mi ja yi to ya rin takin so taw la ga takin jaw sain taw la ga takin mya twen taw la ga chano do lagang takin tan tron ni ma twi khe cha ya ma swin ni khe cha ya takin tan tron ma mie ya la.
ကျွန်တော်တို့ဖက်ဆက်ဆန့်ကျင်ရေလှုပ်သားတစုအီထိုးစဉ်နဲ့အတွေ့အကြုံလှုပ်ပုံလှုပ်ပုံဂိုင်ပုံနေစသည့်တို့ကိုပြန်လည်ဆင်ကျင်လင်းကျွန်တော်တို့ဒီပြပအင်အားစုကိုအဓိကထားပြီးပြရင်းအင်အားစုကိုတာမညတာထားကြောင့်တွေ့နိုင်သည်ကိုကိုကိုအားကိုမှုဒုတိယထားပြီးအပြင်တစ်ပါးကိုအားကိုမှုပထမထားကြောင့်တွေ့နိုင်ပြီသည်စွမ်းခံဝင်ကျင်တွင်ဟန်လင်းကြီးတို့ရောက်ကြလေသည်ခဲတယ်မှာစရေးကြီးကညွှန်
呀，阿里马金平高压不拉表边查理的老虎真没压的，觉得阿丘阿三年阿婆阿姐阿些白奴们把他妈人拉把住着的虎，苏亚米皮，阿里马比李检查的老虎没几呀，我好讲。老的嘛悠悠的皮匠的压抑，这老肉嘛拉高啊，俺二七九也没工加倍。汉林金马西个，比如苗族一切山羊、牛皮的片成下个伊，从苗人西乡边西边来只苦来西呀，将那路多几家伊，后地白地路差多边来么好比，就跑下归姨妈的，爸妈明明夜夜皮包么包起，叫啥只苦嘴呀，将那拍月就啥第一都让人不拍得起，哦，嘿。汉林金马穿垮拉家呀，等你家人没说。穷学嘛，十八年变拉多，得看三文的作业里的，得看三文嘛，前面嘛比都，一老棒把的使用原木这样撇呀，先把的一刚上这屋一撇撇，把文到这脑内一出一内比大撇的，那个啊，那个也一起买两个，喷头表皮，这半个苦根招人眼嘛，不然没想到将变成太阳米撇江面表盖里的，伢的内文是这幺人三空七八度，要家里一。你妈是阿拉娘人七八的，不看的不看的，阿住自家阿家阿哥，饲料后有的抽烟，人工的多将天下给伊，一口七八个，住阿是阿拉西多还没住起。低头五八求成妈阿哥阿尼，七八月人低头五八求的，印度印度娘人阿住，是别人摘苦脸洗伊。西亚丘啊，江边里，路德玛塔那，乌工作，乌埃丘伊是尼多埃丘，拉冈伊德米，夏勒丘，萨迪多勒扬尼加迪，拉冈多伊真正伊的三八索的路，萨对于乌龙多亚乌巴县，一股阿转弯格里偏尼度，古德镇萨迪多勒要加。要你家的，将那路要家多阿卡，下五八九的，他们三联系，他们三比连，将那路个只有皮白都多加米一张，下九连来南江来开铺一张表表里的，下九的一张家，刚我也生在那边呢，下嘛阿带月几位皮位，十多人过么把南昌的一张，十年年的米多啊，快查个呀米嘛嘞，这拍，阿龙可以查呀米个嘞。不看地家的江，土江，马来南州江嘞，苏里的，西亚他们阿三段嘞，一家阿姑娘娘姑家也加便宜，西亚秋的将那路阿转，古丹芒他们可以是因为东阳阿路看便宜，将那嘛，地都一招帮把地嘛，先帮我拉家阿娘个西皮皮的片，可以是嘛，普龙皮胡苏老便宜。这条路可以什么？三块七八百嘛，看五个便宜，出门这边一二零年都多比，零零一七一七这样撇的，米一查一零零，米一查四比一七这样撇的，全部没有人叫苗族人家，国民党只有证明，这算查的片撇单元没亚难会没时间，一七个大不毛啥的做过项目，只有百度雇人十来时间也没便宜。七八月人宣布他们轮流拉家多，除了嘛一些要稳的看俺娘辈，当真联系的家意。那刚住俺呢，得看龙包，只顾下都看差异问呢，可能朝鲜得看两忙多的，天下都免疲惫意。都注意，南街一一千里过，水泥加多嘞，咱那路多米给啥个个，表么表价钱？没了利润利润七八奈，这样那边弄得你没了俺眼里的那转，可以杀出家里的，可以把他妈一套转，看我这干的来不米多吗？老他妈人家也问好，我工作起来的，咱那路干些人，过得忙着一家家，全部不都忙来的，谁空一来？
Sẽ không ở lòng lâu tuổi cháu tôi ở khá, chỉ có trách sẽ được khu gà, xí yên lại ý, cô đang mong đủ ý cả cô chú, chỉ có mẹ, xa cha tôi ở khá, xe hẳn đạo chí, xe ở mưu mưu, nà lông phiêu tân nè tân nè, cháu lông phiêu tân nè, chú ý tòa lý tí, cô mình đang đạt mẹ gà, xu xe phía cha lý, lưu đô gô, ở xin khai bì, khai yên hình lân nè mẹ gô tên cha ý, lưu mẹ gô lê tân nè, chê yuê gà, quán trả lại ý. Cô ta bảo nên cô ta tiền đồ cả khe em nhà mà lấy mà câu là chém phiệt cháu cháu lông phiêu nến là lông phiêu mà lại xem nên cái này cha chém phiệt cháu nhà mà lùi ở anh lì lùi bài xem bia cha ấy cô mình trên ta đam nhà cả nam lệ cha chị lại xem nhà thâu bia đó lệ bố biết đã sưu truy cùng ấy cho nó thì cả bộ mà xem bia ta xem hôm nay tu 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 thành tu xem cả cả cho nó à trên rồi vẫn à thâu bia tha đó chỉ bằng chú lồng một sân chơi và ra phim một ấp chị Wara pia mu a pia ka a sa go pia lai di. Da yu sa pia yu du gong zwa na le bi chano a mena da bi ba yi. Do ya rin go tan ma go tat ten u kong zwa ru da ma ka. Da khen so da khen jo se ni da khen miya duen ru ga. Da nan nya nin chen yue vi pan lai li di. Chano ga la han chi hen pia la ka. La te rin ba la do che ri da la gan to gali pia la ka. A lo a dre chano da wen pia cha. La na ke yan din la do ga ma chano ga pia chao di zi li di. Lagang bin general so do English zaga go pyo bi chano dwe lo chang pyo ya ko tan maung a ka maung si wi chano tyao the go shwe bo bat do kho twa le di tho zin ga mong ywa bat ma ni wi sit khon chi ba lan phin shwe bo do japan bat ta myama sit ta mya ayet wo ayet sa ni chi tet la mi hu commandant tak do ga tadin asana ya tha ta phin alon tadi tha ni ja le di chano do lu su a japan bat ta myama sit ta mya hu chin man mhan di ma a pye ma so da ji thu trọng lấy á lâu ở phần xí khai hạ chiếm phía lý tí. Cô miền trần trí yêu trầm mà chí tông sạch sẽ. Chân nó mà chân rơi á trùy vì phía xí nhận đá sạch xó bí chất xí mù kì lì khó yá đu âm nhận đá ká xí vì lấy bà lá ghê đồ lấy ở phần khai nì yá đồ xế bò mẹ trùy chất trầm mà ý chí. Cảm mong lấy bà lá ghê đu cô tâm mong mà thua chênh nguyên xí lạc xôn nà yì phong trình nhà mà xí rò chí. Phan cha du cung minh trần trả đam nhà cha về ở xa nà xa miang bia quê tòa lì bì. Cung minh trần triệu tì huy dân trăm mà chỉ em mà tông xe xe y thà nà chồng mà phong nhi chào tà khu đề rên xa đế cha nì tì. Là gạo nì à du cháu tô ạ khá cô tâm mạng nền ca gồm bia lô lạy à tì. Cung minh trần phù kì lì tì lê chân đo ai mà chỉ bình chỉ tì bình ảo trì nì à cha thà kè bì cô tâm mạng nền bình chi bà bà tù lạy bà tòa lì tì. Chân nọ mà mẹ dì bình dì ảo truyền, cùng nè khiến thà đó, bà lạc gà là thành gà lì tà lông phiên tà tà dọn nì quên gà dạ bà ý. Tù yà truyền, mò vật dạ ảm yu ạ xa, bia sto ạ dì mìa gò mong tình vì kàn thà đó xì tì ạ chù gà, vãn thà bà dì. Nì ạ trò mẹ mì phì vì mẹ dì chuyên mìa dì, bù bìên dì nì mà lông lọ tò ạ gà quê gò mẹ bì nài. Chân nọ lè lò ạ gò bà lạc gà lần này cái sự tạm nhau với anh ta đó là cho nó à phản ta đi hu cho nó mới hiểu sa trên rồi nên truy về xin lên bia lên bì bì toàn mi bê hu mỗi cha yêu chỉ lấy gì đi thôi cho nó đi sau cha trên trong lâu trên lâu à mà phe cho nó à mua nhà mà yêu nhất là mà bà sau cha trong lâu toàn là khả năng trong đây à bỏ hàng mà xí bà à cha mua cả mà cha mi bên cho nó à với anh đi đó sự đã cho cả mua nhà béo là đi cố truy à bà ấy là con trâu thì cho nó à chú chú đi đi sẽ sẵn là cha ấy theo đó đúng mà sao giờ anh em nghe bên bỏ lại ấy trên người bố cháu cả xem nhiều biến đồ xin lấy gì ấy, chính ngã công ghé là đi hú ăn mì mì đi, sau yên thôi à lì và sẽ cứu lên bỏ là đi, nhưng mà bị biến đồ bất chuẩn mì cố ý cố ra nên bắt đầu cái sao đó cố sau yên khé yên sẽ thêm mà xí cái đi, tôi yêu em mà sau yên khé khé bì, cho nó chết đủ cả cho nó à ôi em mua hú khó ý, tôi cố đủ nên gì nên này. Chân nó gà xa đi lại bọn nó bèm nhà nào tù, lại nì đô ạ khá, bíu bèn tù, ưu yên mù nì, vui nì đô chào, nè xì gà lì, nhu nì bì hù tù gà xù gà đi. Chân nó đi, khi yì mà trò mì yên tù đô, nè xì gà lì gò bèn lè, chinh gà bì, sàn nè yà đi, lè xà phù bùn nà yà, xì lăng bì bùn nì, nì lăng mèo bì bù gà bù, chàng yuè bà đi, chàng yuè đi ạ trái, mà bíu gà yà bà. Tù nì, tàn nè già đè mà. Luân gắn suy gắn phó nì dì, tà khen sô tà khen cho sê nì tà khen mẹ tà nô yào là chà dì, tù rù gàm nhàn nàm bà tà yà chà. Cô mẹn tàn sà tà rù yì xa yên bìa xóa sà sàn
开进过，不见么那片的家的，那刚路线嘛边一边给买到，看张张片的下的，碰见这把阿别的地个敏感呀的，那刚那提着五把球，过得真也可一转弯着哦，过真是五千种一熬一年，过担保呢，过担保住也，过担保呢，过担保路要来家的，五把球阿阿包应急刚包啥的作品，但也算如今流行的配卫生差异，都来天呐，前给新年都落七几也没啥配卫面，主要查到这包呢，只有苏亚这么冷门面八十一。五八九一节嘛，老刚做过表里，只有这么潘看亚都阿龙啊，龙庙昂上学院批了一，都要人五八九个人潘看个呀一。古代这么出生啊，不累也是这五批别呀，不可能得了普庙西北一。古真生个，比底下是这天嘛 ，left 人这五批呀，都一不空转来得了普西来一，都要人老刚得了普住的，不该真难攻。都是古人翻看家也不易，古代忙人古代忙住个，出表白么路，这这也看明骗你假把里皮。今日个来要来让么目的，第一小股这片路么先来，阿老阿婶这段认得片，看奶奶你有比罗嘛人的上的，人的上比罗嘛今日要来的，今日来的手里边么线索也白了，今朝都阿老是真也假的，今日个今朝都一对新闻啥了还么事，到底都别呢，今朝都尼玛骗多的，今朝都的英里八大片，那个阿兰月单价多假的。特地跟炒茶面过，一定多备家的五八九一，前给新年先做一股茶，到这帮过来出边的，是要叫生意来这人家嘛？还没做呢，不帮个这边啊，苦干再开一时间别到，年前时间搞比赛好些的，前年呢，做面的票价呢，记得五八拉里的，前年的来讲啊，就拿着给啥个新年比来人来比比，六十万是多大里的，前年。都能没嘛塞，第这首快一话，第为人阿妈东在写龙庙人嘛的，是阿有苏在尼亚的片，将那龙庙人人，是莫在南京片很独白的。你那票价呢？伊那没嘛嘛真撇的，都的 American 是这么撇的，是的领导这乌来撇来的，都个泡泡圆圆色色这位表表玄玄的这都，是大康这样撇很细，都阿将那做一撇的呢隆重个表表家的，特地大家让表家写的名表家的，都个来吃煎饼用煎饼爸妈所用家么西家，阿龙广东人民撇讲的表里阿贝来的。今年嘛，真的，前年三年在美美，今年六十几岁过，心灵被来的，只有病毒来加密，今年六六样嘛，这把阿龙路亚都断了加把币。今年嘛，真的，识别是人家店员，来是这样啊，在阿贝一路将表表的，五八九年过在忙着干，阿贝把米和文看家里的，今年嘛，真的，一夜这不能老下被南美手里，四空七八百度都来来把。来拉路将表便宜，将那路只有比多利要来四孔七八度，看那边来家路的，出将西啊五八九路路数变多啊看，将那路呢干呢马电把来多家里的，得看书你也看呗。The king so ga, go mean dan sit dan ni a duke yi doa ya mi go di ma khan nai la ao, se bia sa biu li bi. Go mean dan sit dan miya let dwe, tu a ta go pa yuan ni tuk ta ya mi ghe do so in za biu li yi. Se kong chi ba re nya za sa ja bi na, the king jo se ni jan o do di, ga ne ma di ni a du bian ghe ja li di. The king so ga lai di ma lai di, cha man sin sa o mi, lai pi li nao da ni nan nan ma, the king miya du ni a du la ghe mi hu so ga.你也看里的，伢人就拿着的，碰你叫俺的，这应该里的客人一家也里，这应该里嘛，穿越没完全撇伊。在那住啊，天天也多嘛，十八一出差那嘛，隔天就五撇伊，那讲的应该是个超级超级得意。在那住呢，一住不转的也多，伢人身边边三步差那嘛，也是只要你自家变速度，只要把戏伊。不吃马路嘛，因为啥他们啥也到这的，住这路嘛个，你妈这个阿奶奶这里的，印第亚都变也是，格拉斯宾你要来巴黎的，然后这奶奶没了阿爷奶奶，只有
division အမှတ်38သည်ရွှေဘုံမြို့မှအောင်မြင်စွာဆုတ်ခွာခဲ့လေသည်၎င်း division သည်ရန်နံကျောင်းတောက်ဝိုက်တွင်ဂျပန်ကိုအတော်နာအောင်နှံ့နိုင်ခဲ့သဖြင့်နာမည်ရှိသော division ဖြစ်သည်နနက်အစောကြီးပင်ဆုတ်ခွာကြသည်ကျွန်တော်တို့သည်အမိုးမပါသောထရက်ကားကြီးတစ်စင်းပေါ်သို့တက်ကြရသည်ဤလူမဆုံသေးသဖြင့်စောင့်နေစေသခင်မြတ်တွင်နှင့်တရုတ်စစ်ဘုံအချို့ရောက်လာကြသည်သခင်ဆိုးကောဗမာလဲဟုစီမေးကြသောအခါသခင်မြတ်တွင်ကမျက်နှာမတမယဖြင့်ခမရလူကြီးအလကားလူကြီးပါဗျာမလိုက်တော်ဦးတဲ့ဟုဖြေလေသည်ထရက်ကားပေါ်သို့သခင်မြတ်တွင်တက်ပြီးသောအခါထရက်ကားကြီးလည်းထွက်လေသည်ယင်းတို့ဆုတ်ခွာရ၌ထရက်ကားနှင့်အခြားယင်စီးသူမှအ ਨੇ စုသာဖြစ်၏စစ်သားရိုးရိုးနှင့်တက်ကြွစသောအောက်ပိုင်းအရာရှိများမှခြေချင်းလျှောက်ကြရလေသည်ခြေလင်းစစ်သားတို့အလဲတွင်ဘိုးချုပ်တို့ချို့မျက်စိ၍လိုက်ပါလာသည်ကိုတွေ့မြင်ရရန်ရှင်လောင်းလှဲ့သည်ကိုသာတတိယမိတော်သည်ဆုတ်ခွာသောလမ်းမှာပေတရာလမ်းကြောက်လမ်းများမဟုတ်လေယာများကိုဖြတ်ကျော်ထားသောလှင်းလမ်းနှင့်တတော်များကိုထိုးပေါက်ထားသောတောလမ်းများသာဖြစ်ပေရာကျွန်တော်တို့စီးနှင်းလာသောထရက်ကားများအတွက်များစွာအဆင်မပြေဖြစ်လေသည်ရေခေါင်ခေါင်ဖြစ်သည့်ဖြင့်ဖုံတထောင်းထောင်းနဲ့ထနေလေသည်ကျွန်တော်တို့သည်မျက်နှာများကိုပဝါများဖြင့်အုတ်ထားကြတော့မှသာအသက်ရှူချောင်းပေတော့သည်ချောင်းဆိုးရင်ကျက်တက်တာပေတော့သည်သပင်များမှလည်းဖုံအလင်းလင်းကက်ကြတော့၏စိမ့်ဆိုသောအင်ရွက်အင်ဖက်များပင်လည်းဖုံလင်းကျန်လျက်ဝါးလီကုန်၏လမ်းတစ်လျှောက်လုံးရေကလည်းရှားလာပြီသည်ရွာတရွာရောက်လေရေတွင်းမှစစ်သားတွေခဲနေ၏မကြမီရေရင်းဟုသမျှခန်း၏ရေကန်ရှိလင်လဲနောအုပ်ကြသည့်ထက်ဆိုသည်၏ကျွန်တော်တို့မှရေပလင်းများကိုစောင့်ထားရ၏မျက်နှာတစ်ချင်းရေချိုးချင်းကိုဖြစ်တယ်လို့ပြုကြရ၏မဖြစ်လင်မပြုဘဲနေရလေ၏ရေတွေ့လင်လဲတရုတ်စစ်သားတို့နှင့်အပြိုင်အဆိုင်ဝင်၍လူရ၏တခါတော့ရေဝင်တိုးရင်သခင်ကျော်စင်းနှင့်စစ်သားတို့စကားများကြပါလေသည်သခင်ကျော်စင်အားစစ်သားတို့ကထိုးကြည့်မလို့လှုပ်ပြီးဝိုင်းဖန်ထရန်ကျွန်တော်တို့မှရွေးယူရကြလေသည်ကျွန်တော်တို့ရင်ဘတ်များတွင်ဒီဝီဇန်38အမှတ်သားဖဲပြားများတက်ဆင်ထားသဖြင့်သာတက်တာရရလေသည်ကျွန်တော်တို့သည်တွေ့ရနေရ၌လွဲကူသလိုအိတ်ကြရ၏ထန်းတပင်မှဆိုရင်တာရိုးပေါ်မှအိတ်ကြရ၏ပါလာသောအဝတ်များကိုခင်း၍ကြောဆန့်ပြီးလွယ်အိတ်ပေါ်မှခေါင်းတင်ကကျေပြန့်ခန့်များသောကောင်းကင်ပြင်ကြီးကိုကြည့်လိုက်ရသည်မှာစိတ်တမျိုးပင်ပျော်စရာကောင်းသေးတော်သည်တောက်ပြောင်သောကြဲချင်းများမှသည်မိတုံမိတုံကြဲလေးများကိုခုန်ကူးကကြည်ရင်စိတ်ကစားရသည်မှာအညောင်းပြေအညာပြေချီလက်ဆန့်သလိုရှိပေသေးတော်၏ချက်တင်းရောက်သောအခါမူမိရထားတန်လန်းပြီးကြောက်စရစ်များပေါ်မှအိယက်ခင်းကြလေသည်မဲမောင်နေခြင်းဖြစ်သည်ဖြင့်မိရထားပေါ်မှစွန့်ကြဲသောအငြိအကျေးများရှိမရှိမသိနိုင်ပေရာစိတ်တနာခြင်းဖြစ်ကြရသည်တို့ရာတွင်လဲလျောင်းလိုက်ကြသောအခါအငြိအကျေးကအနက်မရာစူးလေးတွေစူးကုန်ကြသည်ဖြင့်လမ်းဘေးရှိဆက်ယုံဝင်းတစ်ခုသို့ရွှေ့ပြောင်းကြရ၏ကျွန်တော်တို့အိယံရွေးချယ်လိုက်သောနေရာမှာကုတ်ကိုပင်ကြီးတစ်ပင်အောက်မှဖြည့်၍ကောက်ရိုးများဖြန့်ကျဲလျက်သာရှိနေသည်ဖြင့်အတော်စင်ရှိသည့်နေရာဖြစ်သည်ဟုဆိုနိုင်ပေသည်ဝန်တိုတို့ရောက်သောအခါဝန်တိုအနီးရွာကလေးတရာတွင်စတဲ့ချကြသည်ရွာကလေးမှာအုံးပင်ငပြောပင်စသည်များဖြင့်တာယာဆူပြေ၏ရွာဘေးပက်လေတွင်လေခွင်းများရှိ၏မြောက်ဘက်တော်တော်ဝေးဝေးတွင်တောင်ကမှုကလေးတစ်ခုရှိလေ၏၎င်းပြင်သူ့အမိုးအဆောင်ပြတ်သက်တို့ပြင်အတော်ခန့်ညားသောဖုံးကြီးကျောင်းတစ်ကျောင်းရှိလေသည်ရွာသူရွာသားတို့သည်ဘယ်ဘက်စီသို့ပြေးကြသည်မသိပူပူနှင်းနှင်းထွက်ပြေးကြလေပြီစဘာပုံများကိုမဖုံးခဲ့နိုင်တမင်အိုဟင်းအိုများကိုလက်စာမသိမ်းခဲ့နိုင်ကြဝဲတို့မှာဖယိုဖယဲနှင့်ပြေးလွှားနေရကြ၏တရုတ်စစ်သားများအတွက်အချို့သားရှာတကာတွေ့လေပြီ၎င်းရင်းရွာကလေးရှိအင်္ဂလိပ်တိမ်တွင်တက်၍အိတ်ကြရာရေနံစင်းနှင့်မိကွက်အစင်သည့်တွေ့သည့်ဖြင့်မိထွန်းကြလေသည်အိနယံတွင်မှန်ပေါင်းနှင့်ချိတ်ကလက်မှန်တစ်ခုကိုမြင်၍မိကွက်ဖြင့်ပက်ကြည့်သောအခါဝန္တာနုခေတ်ကGCBA အသေးဝလက်မှတ်ဖြစ်နေကြောင်းတွေ့ရသည်ထိုဟာကိုမြင်ပြီးကျွန်တော်တို့မှကြည်နူးခြင်းတစ်မျိုးဖြစ်ရပေ၏ကျွန်တော်တို့ပြည်သူလူထု၏ရန်တဲတွင်ကိန်းအောင်းနေသောဝန္တာနုစိတ်တဲ့ဝါအမျိုးသားလွမြောက်ရေးဆန္ဒကိုချီးကျူးရင်မဆုံးဖြစ်နေကြလေ၏ကျွန်တော်ကသခင်မြတ်တွင်နှင့်သခင်ကျော်စိန်တို့အားဝန်တိုစော်ဘွားကြီးကအင်္ဂလိပ်အားခုခံတိုက်ခိုက်ခဲ့ပုံများကိုအတိတ်ဆောင်ရင်ပြောပြလိုက်သေးသည်ထိုနေ့ညတွင်တရုတ်အဖော်များကသူတို့အမျိုးသားတစ်ချင်းဆမ်မင်ချူဤကိုတိဆို၍အိတ်ကြသည်ကျွန်တော်တို့ကလည်းတို့ဗမာတခြင်းတိဆို၍အိတ်ကြလေသည်
两只小笼包们撒家亚的嘛，龙地山吃面的，这东西粗大脸皮的。这看见刚刚唱马的片，应该是正面皮皮的，俺的正面那么不面的，脑子面个亚家的，就是正面个越多越大主意，我这边撒的多个，朋友这边撒家的。这看见一点人脸皮薄，皮块比俺怕俺撒家里的。他们很彻底嘛，在我前面的皮皮，主人表姐面的母的，两口一对，是大路嘛，只要对了呀。阿婆是大面个毛庄个一边，米主人没有家里的，这老路的米主人家对面阿进来多看，他们母的主人表姐我便出来里的。太子呀，太子家不敢快要没把的片，这里呀嘛最的培养酸着的，不敢变皮很多的，那看着。盼不敢别个被输给家压力的，得看面段干部，得敢叫你我前面个属于忙家大呢，没家个那独楼里西的。干部路都晓得看米也查转面呢，刚转面个最压力的，这老周的巴拉多格拉面个，都罗的米也查。看着忙的妈咪啊，撇脚，小差片可以撒奶，都是时间难讲表家里的。除个今日三个王大阿爷别时间别，来看着阿妹别的，是谁几家都看小差转面个，英里面个，也是阿妹需要撇多比撇的个主要里的。除着碰着汤汤片片，除个是越南可以撒家也别里的，都连南得月都要家里一，南得月嘛。每家人各列席议，难得有阿对这老周的抨击教你们的天才，应对应对在家里的，应对应答面个真少你家议，这老周这的哎，你对身边别话也垃圾，你也恰他议，前日三个抨击教奥嘛，这可列席里的，教嘛些软面个，别个嘛真少你们的家呗，这老周的抨击。江团风景的那个乌布镇格里面的那个阿拉巴斯卡面苏格家的鱼，这边这面个苏兰古北青，南得有人也拿家开盘毛的面面筋啊，多过这边个带来皮皮酱，疙瘩嘛是比较多皮皮，这边的只有阿边站在里亚酱，我也懒得点要辣的，这道路阿巴文皮多。地位在俺们东山县的，许多生意没多难多比。这老周家一家我一家三人便宜，这边的人生最个，再开一家奶奶都没外卖，都留一片人的，盘看也不稀里的。那刚边说个这个嘞，这边。前日三阿这老周个把毛都米也掺的，俺们不白把人找走给。白毛妈宁愿连边片片些，掐得泥泥片片些，这有多多家人医院家里的。都要人前日三个，这老周啊，只有皮多不严重，都这么是改变片片来讲，两边片片来讲，啊，东边人的不毛也新闻家里的。从你阿婆这老罗的前日三年阿住他们三家里的，只有这年阿住可以出三个这个，他毛从阿结婚送送的他们三下真便宜。前日三阿这老罗只有这年快月可以十块表白米阿将张门家里的，前日三阿这老罗的沿途来都想多比，这老罗个表姐与表路偏些，这边你们三老爷表爷多讲偏些表白个，都一阿妈都在些。地位在俺家娘咪撇家，都念来巴拉的，都俺两边撇撇来个，自个边撇撇来个，你妈中呢，三对一也是撇撇来个，阿就上学来开娘咪一张表里的。那时候正好路两块块，张边呀，块么表难，糊嘟嘟卡卡念来里的。然后这里奶奶嫂嫂人只有这。这有点出夸里的，见到如家来公民的，不就一家甘愿张手接脚，不来钱来钱的来把多呀里的，说一出来官边名人，手边名个叫你，见到如动物大代名家的，这有这么出比家族户的，从片结果都看叫谁的都看名段如家一些小的。这老干部们出了八步，来多家把树叶和树来滴滴，那么些帮那五年年月到身边吃过小里滴，这又这么特别家族，这又这滴个大都无敌个苗白都起真尼样嘛，每家铺家一张白都变那个出块里滴，张白都一张个大片那那叔叔都找张苗个撇脚样撇滴，你往一张手到一样里每家一样嘛的，前卷皮毛白是都无敌越起样撇一，都要人懒一天下么细节，抽奖公民占卜就个。
ကျွန်တော်တို့အားလမ်းအရှာခိုင်း၏အချို့တပ်များကကျွန်တော်တို့ရှေ့မှာခိုင်းနေရကြော်ခွားပြီးရှောက်၏ကျွန်တော်တို့နောက်မှာကုမင်တန်ဖိုးချုပ်နှင့်ကျန်တပ်များဒီခိုင်းနေရကြော်ခွားပြီးလိုက်ပါခဲ့သည်တို့ကလို့ကြားချင်၍ကြားချင်း၏အကြိပ်ပင်မှာအရဝအရဆန်းနှင့်မြန်မာအမျိုးသားများဖြစ်သောကျွန်တော်တို့သုံးဦးသားကျွန်တော်တို့ချစ်တဲ့မြန်မာရွာသူရွာသားများကမျက်နှာရံဖြစ်လေသည် မြန်မာများသည်တရုတ်တဲ့အနည်းတို့မချင်းကကြတော့လေခက်လန်းလန်းမှာချောင်းချီနေကြ၏၎င်းတို့သည်အနည်းကကောင်းကကြပြီကျွန်တော်တို့ကကြပါလေကျွန်တော်တို့ချစ်တဲ့မြင်လင်ကျွန်တော်တို့ကလမ်းမေးရန်ပင်ဖြစ်၏ကုမင်တန်ဖိုးချုပ်၏အကြံကမဆိုးလာပါအကယ်၍၎င်းကကျွန်တော်တို့ကအကြက်မကင်ပဲရှင်းပြလျက်တော်၎င်းကုမင်တန်စစ်တပ်၏အမှုအရာ များသည်ကျွန်တော်တို့၏ယုံကြည်လေးစားမှုကြီးညိုမှုတို့ကိုခံနိုင်စွမ်းရှိသောအမှုရာများဖြစ်လျင်တော်၎င်းကျွန်တော်တို့သည်ထို့ပေါ်ကြောက်၏အကြံအတန်းအကျိုးဆောင်ရင်လိုက်ပါသွားခဲ့ကြပေလိမ့်မည်ထို့သူမဟုတ်ရကကျွန်တော်တို့သည်ဆုံးဖြတ်ချက်အတိုင်းတရုတ်တပ်မှထွက်ပြေးရန်သာအခွင့်ကရှာကြလေတော်သည် ရှင်းတို့ချီတဲ့နေစဉ်တရုတ်တပ်တွင်ပါလာသောကားနှင့်ထရက်ကားများသည်ကျွန်တော်တို့အားဖြတ်၍ဥတော်ဟုသွားနေကြ၏၎င်းတို့အားစွန့်ကြံထားခဲ့ကြတော်သည်ဖြစ်အားမစွန့်ကြံမီအစွမ်းကုန်သုံးနေကြခြင်းဖြစ်လေသည်တခါသောထရက်ကားလေး၅စီးသည်ဖုန်တစ်ထောင်းထောင်းနှင့်ကျွန်တော်တို့အားကြော်ဖြတ်သွား၏ကံအားလျော်စွာအနည်းတွင်ရှိုကလေးတစ်ခုရှိနေ၏ရေမရှိသေးတာရှိသည်ပြေကြဆိုဟေ့ဟုတိုးတိုးအော်ပြီးကျွန်တော်တို
ရှိပြီးနားအာယုံကနောက်မှရှိသည်တေယုတ်စတမြန်နောက်ကလိုက်ပြီးကျွန်တော်တို့အပစ်ခတ်မိလေလို့တေယုတ်စဘိုးကြောင့်နဲ့တမြန်သည်အနောက်ဘက်စီသို့ချီတက်နေကြလေသည်ကျွန်တော်တို့ကအရှိတောင်စီသို့မှန်းပြီးပြေးကြသည်ကျွန်တော်တို့မှာလွယ်အများအပြားစားစရာထည့်တော့ချင်းတောင်ကလေးတစ်လုံးပါရှိ၏ကျွန်တော်လက်တွင်သမင်ခွာပုံနှင့်ချယ်ရီတာဒုတ်ကလေးလည်းမလွတ်တမ်းပါရှိလေသည် နောက်ကလိုက်ပြစ်တံခတ်တံဖက်စီတံများမကြရ။တောကလည်းအတော်ကလေးနှက်ပြီးဖြစ်ပြီးရနာကြလေသည်။ရေပလင်းမှရေထုတ်ယူပြီးနိုးစင်နှင့်အစိမ်းဖြော်ကတောက်ကြလေသည်။ကျွန်းပင်အရေးအောက်တဲဆက်ကလေးပေါ်ဝင်အတန်းကြာဇင်ယူကြလေသည်။အမောပြေပြီးရှေ့ဆက်လိုက်ကြတော့အခါဘွားကနေမိရထားလန်းနာသို့ရှောက်သွားကြလေသည်။တို့ရရင်ဝမ်းတာပဲမဟုတ်ချေ။တေယုတ်စတံအများပြသည်မြောက်ဘက်မဲဇာဘူတာစီသို့ရထားလန်း တိုင်းရှောင်နေကြတော့ကြောင့်ဒီကျွန်တော်တို့ဒီမိရထားလမ်းပေးချုံပုတ်များတွင်ကွယ်၍တေယုတ်စတမြအဆက်ပြတ်သောအောင်ရှောင်နေရသည်တေယုတ်စတမြအဆက်ပြတ်၍လှစ်တည်နေတဲ့ပြိုင်နက်မိရထားလမ်းကိုအပြေးအမြန်ဖြတ်ကူးကြရ၏ရေခနဲမြင်လှမ်းပြတ်တတ်သောအချိန်အခါဝင်တနတ်တန်ကိုနားဆွဲမိသည်မှာညင်တစ်ခုဖြစ်နေပါလိမ့်မည် မြတ်သာဟိုဘက်ရှောက်လင်းရှောက်ချင်းချုံပုတ်ထဲတိုးကြပြန်၏ချုံပုတ်တိုးရင်မဆုံးတတ်သေးခင်ရေးပြည့်နေသောရှုတစ်ခုနှင့်ရင်ဆိုင်ကြရလေသည်ဘေးကွင်းရလဲတွားစရာမရှိဒီအထက်သခင်ကျော်စင်ကလည်းရေမကူးတဲ့ရေကူးတဲ့သောကျွန်တော်နှင့်သခင်မြတ်တွင်တို့ကရေတွင်ဆင်း၍ထောက်ကြည့်ကြရသည်ရေမှာမကြည်လင်လှပြီးရှွန်လဲရှိ၏အနတ်မှာလည်းရင်ကောင်းထီလောက်ဖြစ်နေ၏ထို့ကြောင့်လုံကြီးအင်ကြီးအားလုံးချွတ
ာကျွန်တော်တို့ပြေးရလွှားရပုံကိုရုပ်ရှင်ရရလင်းကောင်းမှာပဲဟုပြောမိသေးသည်ချိုဤတစ်ဖက်ကန်းသို့ရောက်သောအခါတောင်ကမူကလေးပေါ်တက်ကြရသည် sorry တောင်ကမူကလေးပေါ်ကျမှလူသွားလမ်းကလေးတွေ့သည့်ဖြင့်ဆွတ်လိုက်သွားကြရာအဆုံးတွင်ချောင်းကြီးတစ်ခုသို့ရောက်လေသည်မဲစာတောင်ကြီးထိုချောင်းကြီးမှာမဲစာချောင်းကြီးဖြစ်၏။နှွေးခေါင်ခေါင်တွင်ပင်ရေအတော်အများအပြားစီးလျက်ရှိ၏။ရေကကြည်လပေ၏။ညနေစောင်းနေသည့်ချောင်းရည်နှင့်ကန်းနားသစ်ပင်များပေါ်တွင်ခက်ဆောင်ဆောင်ထိုးကြနေပြီးစလိုက်မီးအောင်ထိုးထားသလိုဖြစ်နေလေ၏။ကျွန်တော်တို့သည်ရှေ့အဖို့ဘာမှမစင်စားရသေးပဲတာယာသောမဲစာရေဝဲရေချိုးကြလေ၏။သခင်ဆိုသည်ရေချိုးလျင်ဆွတ်ကြပါဝှေ့ရေချိုးပြီးကိုမဝှေ့ရင်လျှော်လျက်ကိုမပင်ခြောက်စီတတ်၏။ကျွန်တော်ဒီထိုးအတုကိုယူကရေချိုး၏ရေထဲမှတက်လာသောအခါလဲဆွတ်ကြုံမချိုးကိုမာပင်60ရန်ထားလိုက်၏ရေချိုးပြီးသောအခါချောင်းရည်အနေငယ်ကိုပလင်းထဲမှထည့်စင်းနီမှုပိုးသက်ထည့်၍တန်ရှင်းစီပြင်းနောက်တရုတ်တက်မှရလာသောနို့စီအကြံကိုထည့်ပြောကတောက်ကြလေသည်ရင်းတို့လင်အာသစ်ဆောင်ပြင်းနောက်နေမဝင်မီရွာတရွာတွေ့အောင်သွားဖို့စီစဉ်ကြလေ၏ဘယ်မှာရွာရှိသည်မသိလမ်းလည်းမသိတို့ဖြင့်အကြအတဲကလေးတွေတွေ့နေချိန်တွင်ချက်တိမ်ညင်တွန်တန်ကလေးကိုကြားရလေသည်ဟောအနားမှာရွာလဲရှိရမေ
Don't ya pony jang and she and me who janoga come and joy. Don't the adela jabby, lansha jabby. Ludwa langley the good dre ya we. So like doja bian ya, drink a lot than jaya bian e. Majami drewa dre ya e. Ada di de ada bi, she said jabian ya, juggly. The cuckoo mean jaya lady. Shuadaga needle cut out do shout jabian ya. Shuadaga go gummy di so limby. Hey, but do really juarem when gane hudo. ကတ်တန်သည်ဟန်တားတန်ကိုကြားကြားရလေတော်သည်အင်တအင်တွင်လူအများစုစုယုံလျက်နေလေသည်၎င်းတို့လက်များ၌ကဒေါက်တာလန်စသည်တို့ကိုကိုင်းလျက်၎င်းတို့သင်္ကာမကင်းသောမျက်လုံးအစုံတို့ကကျွန်တော်တို့အားစူးစိုက်လျက်တခင်မြတ်တွင်နှင့်တခင်ကျော်စင်တို့သည်ဝါဖက်အုတ်ထုတ်ကလေးများကို၎င်းကျွန်တော်ကကျွန်တော်အုတ်ထုတ်များကို၎င်းချွတ်လျက်ရိုးရိုးလူများဖြစ်ကြောင်းပြကြ၏ကျွန်တော်တို့လူကောင်းတွေပါဗျာစစ်သားတွေလည်းမဟုတ်ပါတ
Now, Katan di Hantadan Panshin Gabinli, Winge Dohu Pekoli di. Tojuaga, Guanjang Jua Pitti, Nimwe Mibi, Juadu Yadu, Yami Bi Pibi, Miaza Wamyo Jabi di. Juadu Yadamia, Deo de Sokwa Bongo, Biobia Jaya e. See it in Ego, Shimbia ya e. Nema Ganjama Bedu Bewa, Pala Migo, Name Pepia Jaya e. Juadu Yada Do di Geno Do Atanayomaga, Gileti New Jahan Shili di. Lepe Jen, Deja e. Doga, Eabri Mito, Simi, who soga, she yado, Duro Lipo, me who ama can jai. Lagano atega lunga deago, she yado, a jimpinin zibi, Nyaza season tazi e. Genoro Nyaza sado jama, am tammy yua pili di. She said jado, Jong Jong ja yado, yawli e. To jama jana dego jabia, Pongi luja brasisia da uga ekan lady, to the drumyama nanga yini matata kao yini e. Sibye yin yashi ni jado, miata jomba, kumya singa, to yua isaka, di nale siagli pili e. Acha diama, janoro lunga e, aso apiam yan nimbi, asa shigedo, kita yazwe, o kubam yang so do piti. Lagang do a janoro beduri pitigo, a di bila jali di. Eari do triwi. Jang Yang Shui Bodo send me a jang, Toki address Jong Jong Jamabin, Jinsen and Pitja, Biobia Jali D. Jong Jong Jarin, Nanya Ejaya E. Little Zen Wei E. Tame O Him Omia, Sansi Sanning, Yo Sadi, Nya Wega, Libo Ma Denjaya E. Janodo a Jang Yang Shui Bo, a ya libo me. To Miadre, Don Ushia, the Uma go trisso do pee. To the Toyai the G. A pee pee, as we can ya be now, as ye bang up pupi, Shua Shui. Juya the jido, go bian can lady. Jaku, Mimbia Milre Dubama the candre, Anaya domi a chandre, a tapa medeyamu go, pupian bin and lay me who you do you sata lady. A tata yama, Pudalinri, Kedamia nebu the pinchando a chestri jam you the boy came in nedu mouse and papi, do the Pudalinri, muolo doadu uja so e the bed, pique pulady. Kita yazwe o gubam yanga, teacher at the libo me piladi. Jong Jong Jajuama, Meza chant a shark ling a pientrakea, Mila way, don't the rat ni doya do a jet do piet doya lady, to a jet drink a tin and met the poesidi de su di she e, draw down a tinny, dinny henny, Meza chant daya bong do di, la way don't the rat a, Meza down jay ya do go ye, seesaw big etima and open machibi, General do ale jin nuan seesaw be like be e, General do di Meza down jay, theta down me. Welcome, young ye, ye do by miago, or hicka, juin me jali e. Meza down jim, ma, deda down me, pure muni jado, henna po mado gule, jimmy jayali e. Net do, joja, juin da di gule, nagan jayali e. Nanny soundre, tange jendo, so do, joado, yau ja e. Tamia alone down jali a shibia, tange jin joado, joada doma. Jilan Zaza, Pinny Jashadi, Nyasole, Ema Mayaja, Dipin Wabemia, Alma, Shidamia, a top boomia, Pelia, Namini Jaya Shadi, Tojuaga, Alon Mano Jado Jua Pitti. Ingle a soya bido a car, a soya pepi, dehu, Ujomia Pitang, O Jedo Jadu Jadamia, Ben Shidi, who so lady. Jano Dodi, Jadu Jadamiago, Boani Jaya, Ma Corby, a chain, Shimbia Jadi.
将用钱我送白皮，学徒学堂面人肉细龙脸，这面人家官人好表扬你的。今朝如这个多娘人品，这面在米糊上边查理啊，今朝住个这面拉爷爷拉爸个，白帮白你苦干米糊，叫我表扬你的。种种家嘛拉个也多，那边帮巧龙哥特别加皮，提着龙脸难来嘞，这面这欧皮多难得乎，还讲表扬的。出个卡嘛，学徒学堂面热天拉家里的。这面面嘞，得看面细嘞，么在业务手臂相关多家里的。西浦的天不冷，哪来多？咱老周的这边周的盐山鸭肉米糊，得哪来加倍的？咱老周的酒店价格多，那片只有尖锐 BS 碗的个。咱老阿这边三姐又挖着偏薄一亩一片片，一点没偏差到三月三日面个，不冷嘛特别没有开压力的。咱老周一来嘛。奶奶没得了熬夜的片，我阿奶奶来陪陪，他们这些年来家也的。冬夜的天嘛，给，照顾我那都好像也特别了嘛，怕别到别面喏。Subscribe 了话的来录，比如阿比给吧，喏 ，Like 你呢来阿比给吧，我写，结束这嘛嘞，哒哒。